ဒါကတော့ဒါမီးရှို့ခြင်းနဲ့ပတ်သက်တဲ့မီးရှို့ခြင်းနုပညာအကြောင်းကိုကျွန်တော်ပြောတာပါအခုဆိုရင်သတိမီဒီယာတွေမှာနောက်ထပ်ပွက်လောရိုက်လာတဲ့အကြောင်းအရာတခုရှိတယ်အဲ့ဒါဘာလဲဆိုတဲ့ခါကျတော့ဒီဘာလဲသွေးတောက်တို့ဘာလို့ပေါ်တယ်ဟလားကျွန်တော်လည်းမသိဘူးเนาะသွေးတောက်တို့နောက်တစ်ခုကအဲ့လိုမျိုးပေါ့တံပြန်နဲ့မတရားမှုတံပြန်တို့လည်းဒီဘက်ကကြည့်လို့ရတယ်ဟိုဘက်ကကြည့်မယ်ဟေ့ဆိုလို့ရှိရင်လည်းဒါတက်စစ်တက်ကမွေးရထောက်ခံလို့ဆိုရင်နှစ်ဖက်မြင်ကြည့်လို့ရတယ်သွေးတောက်တွေပေါ်လာတယ်ပြူစောထီးတွေပေါ်လာတယ်နောက်တစ်ခါဘာလဲကြံပါသေးတယ်ပေါ်ဂရုတွေဂရုတွေအများကြီးပေါ်လာကြတယ်ပေါ်လာတယ်ဆိုတဲ့ခါကျတော့ဒါကိုကျွန်တော်တို့ကအပြင်တစ်ဖက်ထဲနဲ့ဒီသတင်းမီဒီယာတို့ကိုတော့ကြည့်မယ်ဟေ့ဆိုလို့ရှိရင်ဒီဖောင်းတစ်ချက်တည်းပဲမြင်မယ်ဒီတော့ရှူထောင်တစ်ခုပဲမြင်မယ်အဲ့တော့ကျွန်တော်တို့ကပြည်သူကဘာလုပ်ရမလဲဟေ့ဆိုရင်ရှူထောင်ပေါင်းစုံကြည့်ရအောင်နော် BBC သွားမနေနိုင်နဲ့ BBC မှာလည်းဟာဒီသွေးတောက်ဆိုတာမျိုးဟာဒီတက်မတော်ကမွေးထားတဲ့လူတွေနောက်တစ်ခုကတက်မတော်ကဟိုတမင်တကာကိုဒါဒေါ်လာရေးဖို့ခုခံခြင်းလို့ဒါဒေါ်လာရေးကိုပြန်ပြီးတော့တံပြန်တဲ့ပုံစံမျိုးတွေလောက်တာအဲ့လိုမျိုးစစ်တပ်ကိုပဲဒါသူတို့ကပြောမယ် NASA ကလောက်တယ်ပေါ့ဟုတ်လားဟုတ်ပြီဒါသူတို့အယူဆကကျွန်တော်တို့မှားတယ်လို့လည်းပြောလို့မရဘူးဒါသူတို့ရဲ့အယူဆတစ်ခုကိုကျွန်တော်ကလက်ခံရမယ်လက်ခံမှာကိုနားထောင်ရမယ်ပေါ့နားထောင်ရမယ်ဘာကြောင့်လဲဆိုတော့တွေးစရာတစ်ခုရသွားပြီကျေးဇူးပါပဲ BBC ကျေးဇူးပါပဲ RFA ကျေးဇူးပါပဲ ARD ပေါ့เนาะခင်ဗျားတို့ကဒါမျိုးပြောပြတဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှာຢာຢာခုဆုံးဖြတ်ချက်ချရမယ်ဟေ့ဆိုရှင်ရှူတောင်းပေါင်းဆောင်မှာဆုံးဖြတ်ချက်ချရမယ်အမြင်နဲ့အားလုံးကိုစုရမယ်ယူဆပေါင်းဆောင်စုရမယ်အဲ့ပုံမှာစပြီးတော့မှအနည်းဆက်ဆုံးဒီ hypothesis လို့ခေါ်တဲ့ဒီအဆိုတွေနောက်ပြီးွားမှ theory ကိုတက်ကိုယုံကြည်ရတဲ့ theory တခုကိုကိုယ်ပိုင်ချမှတ်ပါเนาะအဲ့ဒါလေးကိုကျွန်တော်အသေးချာပြောပြချင်တယ်ပြောပြချင်တဲ့အခါကျအခုဒါပါတော့အသွေးတောက်တွေပေါ်လာတယ်ယူဆောထီပေါ်လာတယ်အဲ့တော့ဒီလူတွေပေါ်လာတာကိုဒီသတင်းမီဒီယာတွေကဘာကြောင့်မို့လို့ဘာကြောင့်မို့လို့ဒီသတင်းမီဒီယာတွေကအကဲဆက်ပြီးတော့ဆွစ်ဆွစ်ခုံပြီးတော့ထပြီးတော့သတင်းတွေထပြီးတော့စုလောင်စုပူမှုတွေပလက်ဖောင်းနဲ့ငိုကြွေးမှုတွေပေါ့နော်မီဒီယာအောက်ခရိုင်းခေါ်တာပေါ့မီဒီယာအောက်ခရိုင်းဆိုတာဘယ်လိုခေါ်မလဲမီဒီယာအနေနဲ့ပြန်ပြီးတော့ဒီပြောမှုတွေပေါ့အဲ့တော့ပြောချင်တာကဘာလဲဆိုတော့လေတစ်ချိန်လုံးဗျာမြင်မတူရတဲ့သူဆက်မကျွန်တော်ပြောတဲ့ပြည်ခံပြိုးပါတီဝင်နေအလုတ်ကြံခံရဆိုထောင်ကျော်သွားပြီပြောတယ်အလုတ်ကြံတဲ့ပြည်ခံထောင်ကျော်သွားပြီเนาะထို့တူပဲနောက်ထပ်ဘသူတွေလဲဆိုလို့ရှိရင်ဟိုအလုံးအမြင်ပြီတန်ငါတော်တွေဖုန်ကြီးတွေတခါဖုန်ကြီးတွေဆိုတာဗျာနိုင်ငံရေးနဲ့ကင်းရှင်းနေတဲ့သူတွေပါအဲ့လိုဖုန်ကြီးတွေတောင်အနေမနေရဘူးဖုန်ကြီးတွေစွန်းစားရင်းနဲ့ပြောင်းလုံတော်မူသွားရတယ်ဘသူတွေကြောင့်လဲဒီအမြင်မတူလို့လာပြီးလုတ်ကြံတဲ့ပြည်မှုတွေနဲ့ထို့တူပဲចောင်းဆရာဆရာမတွေလုံးကြံခံရဗျာမရင်းချင်းခံရတယ်ဗျာဒါတွေလည်းသူတို့သိတယ်เนาะနောက်တစ်ခုចောင်းဆရာဆရာမတွေပြီးတဲ့ခါကျတော့အမြင်မတူရက်ွက်ထဲမှာသူ့အနေသူနေတဲ့အုပ်ကြီးတွေကိုပါလိုက်ပြီးတော့ပြဿနာရှာတယ်လုံးကြံနေတဲ့ပြည်အများကြီးပဲထောင်ပေါင်းများစွာသောအပြစ်မဲ့ပြည်သူတွေဟာဒီ PDF လို့သူဒလန်ရှင်းလင်းရေးလို့ဆိုတဲ့အတိအကျတာအထောက်ထားတွေနဲ့ကိုသူတို့ကလုံးကြံမှုတွေတပ်ဖြတ်မှုတွေရှိနေတာအောင်မှာပဲဘယ်တော့မှဒီဆက်မကျွန်တော်ပြောတဲ့ဒီ BBC လို့ RFA လို့ Media VOA လို့ဟာတခါမှပါဇက်ကလေးတောင်ဟဖို့မစင်စားခဲ့ဘူးဘူးเนาะပါဇက်ကလေးတောင်ဟဖို့မစင်စားခဲ့ဘူးဘူးနည်းနည်းလေးတောင်မှသူတို့ပါဇက်ကရေရွတ်မှုတရေလေးတောင်တင်ဖို့တောင်မှမစင်စားခဲ့ဘူးဘူးဒီသတင်းမီဒီယာတွေအများစုကဟုတ်တယ်မလားအဲ့တော့စင်စားစရာဖြစ်လာပြီဒီသတင်းမီဒီယာတွေကဒီ PDF တွေဒီဒလန်ရှင်းလင်းဆိုတော့သူတို့ကိုယ်တိုင်ပူပေါင်းများကြံစီနေသလားဆိုတော့ကျွန်တော်တို့ကတန်နေရအောင်ရှင်းမိတယ်ဘယ်တော့မှများဒီသတင်းမီဒီယာတွေကမြန်မာပြည်မှာထောင်ပေါင်းများစွာသောဒီအပြစ်မဲ့ပြည်သူတွေဒီတော်လန်ရေးပါဆိုတဲ့ခေါင်းစဉ်အောက်မှာဒီတော်လန်ရေးသမားတွေရဲ့လောက်ချံမှုတွေတပ်ဖြတ်မှုတွေခံနေရခြင်းမှာဘယ်သတင်းမီဒီယာများနည်းနည်းလေးအတန်လေးဟတာကြားဘူးလဲသတင်းတွေတင်တာများကြားဘူးလဲဝေဖန်တာကြားဘူးလဲရှုံချတာကြားဘူးလဲတခါမှခင်ဗျားတို့ကြားဘူးမှလည်းမဟုတ်ပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်သူတို့ကိုယ်တိုင်များပူပေါင်းကြံစည်နေလားဆိုတော့ကျွန်တော်ကတန်ရရှိမိတယ်။အဲ့တော့လောက်ချံခံရတဲ့မြန်မာပြည်သားတွေဒီအပြစ်မဲ့ပြည်သူတွေဟာဆိုလို့ရှိရင်ဘယ်လိုတွေဖြစ်ကုန်လဲ။သူတို့မှာဘယ်လိုမှမဆိုတော့လုံခြုံမှုတွေကိမဲ့ကုန်တယ်သူတို့မှာဘယ်လိုမှမဆိုတော့ဘ누구ငါတို့အားကိုရပါမလဲဆိုတော့ PDF တော့အားကိုလို့မြန် PDF တော့အားကိုရင် PDF ကသူတို့လောက်မှာ哦အဲ့တော့ NASA ကအားကိုပြန်တော့ NASA ကလည်းဘာမှတည်တည်ချာချာကိုလုံတည်ချာတဲ့လုံခြုံမှုတွေသူတို့မပေးနိုင်ဘူးမပေးနိုင်တဲ့ခါကျတော့အဲ့ဒီမှာရှိနေတူတူကိုကို human instinct လို့ခေါ်တယ် fight or flight ဆိုတဲ့ဒီဘယ်လိုမှမလဲအခြေအနေအခက်အခဲတွေကြုံလာတဲ့ခါကျရှိပြန်ပြီးတော့ရှင်းဆိုင်မလားထွက်ပြေးမလားဆိုတဲ့အခြေအနေမျိုးတွေရှိတယ်။ဟုတ်လား။အဲ့တော့သူစဉ်းစားရမယ်။လူဖွဲ့စည်းမှာကတရားမျှတမှုတရားဥပဒေစိုးမိုးမှုဟာကြောက်စောင်းနေပြီပြတ်သုံးနေပြီဘု து အသွာအကူရမယ်ဆိုတော့မီဒီယာတွေကပဲအော်ပေးမလားဆိုမီဒီယာတွေဆိုတာလဲဒီလူတွေရဲ့ဘဝတွေကအမေခံပုံရိပ်တွေလို့ဖြစ်သွားတယ်။မီဒီယာတွေကိုယ်တိုင်ကလှည့်မကြည့်ဘူး။
မီဒီယာလည်းမကြည့်ဘူးနောက်တစ်ခု NASA ကလည်းတရားတစ်ထည့်ရောက်တဲ့လုံခြုံမှုတွေမပေးနိုင်ဘူး PDF ကလည်းသူတို့စိတ်ထင်တိုင်းစိတ်ထင်တိုင်းရိုင်းတော့တာပဲဒါခါလည်းတရားဝင်ကိုသူတို့ကဘယ်လိုမှမလုပ်လူသက်လိုင်စင်ရတဲ့ပုံစံမျိုးဖြစ်နေလူသက်ဖို့လိုင်စင်ရထားတဲ့ပုံစံမျိုးဖြစ်နေတော်လန်ရေးသမားဆိုလို့ရှိရင်သူတို့ကတရားဝင်ကိုသူ့ကိုသူတို့လူသက်လိုင်စင်ရထားတယ်ဘာလို့မဆိုတလန်ဟေးဆွဆွဲလိုက်လို့ရှိရင်ဒါဒီလူတွေကိုလောက်ကြံနိုင်ပြီအဲ့တော့ဒီလူအဖွဲ့အစည်းမှာကတရားမျှတမှုဆိုတော့တရားမျှတမှုတရားမျှတမှုဆိုတာကျွန်တော်အားလုံးလည်းသိလိမ့်မယ်တရားမျှတတာနဲ့အပြစ်ရှင်အပြစ်ပေးခြင်းဒါတရားမျှတမှုပဲဟုတ်လားတရားမျှတမှုတာဝန်ညီမျှမှုတွေပျောက်ဆုံးနေတယ်ပျောက်ဆုံးနေတဲ့အချိန်မှာတော့ပြည်သူတွေကြားထဲမှာလည်းခံစားချက်တွေကဘယ်လိုရှိလာနိုင်မလဲဆိုတာအများကြီးသိလိမ့်မလားဘယ်လိုခံစားချက်မျိုးတွေရှိလာမလဲဆိုလို့ရှိရင်အင်္ဂလိပ်လိုပြောမှဆိုရင် vigilante justice လို့ခေါ်တယ်ပြောမယ်ဆိုလို့ရှိရင်ကိုထူကိုထတရားစီရင်ရေးတရားမျှတမှုတရားစီရင်ရေးဟာပျောက်ဆုံးနေတယ်ပြည်သူတွေကြားထဲမှာဒီလိုကြောင်ပြောဆိုပါလဲဆောနာကျွန်တော်ပြောတယ် vigilante justice ကအဲ့ဒါကိုပေါ့ကိုတူကိုထတရားစီရင်ရေးကိုပေါ်ဆောင်ရတော့မယ်ဆိုတဲ့ခံစားချက်တွေကပြည်သူကြားထဲမှာပေါ်လာပြီ။ဘာကြောင့် NASA ကလည်းသွားအားကိုးလို့မရဘူး။ NASA ကလည်းတရားလုံခြုံမှုတွေမပေးနိုင်သူတို့လည်းစူးစမ်းရှာပါတယ်။ဒါမဲ့လည်းအခုလိုမျိုးပြဿနာဖြစ်နေတဲ့အချိန်မှာသူတို့လည်းမနိုင်ဘူး။သူတို့လည်းမနိုင်တဲ့ခါကျတော့ဟိုဘက်ကလည်းတရားဝင်လူသက်လိုင်စင်နဲ့လှုပ်ချင်တာတွေဘယ်လိုခေါ်မလဲဆိုတော့လူတွေကိုကြက်ကလေးငှက်ကလေးဖမ်းတာမှခတ်အောင်မယ်ဗျာ။ကျွန်တော်ကခင်ဗျားတို့ဗီဒီယိုတွေအားလုံးပေါ်လာတယ်ကားလေလေခွင်းနဲ့မတူတူအလုံးလုံးနေမြေပဲဆိုင်နေတဲ့တောင်သူဖိုးကြီးကိုဦးလေးကဒလန်လားဆိုပြီးတနန်းနဲ့သွားပစ်တာနဲ့လမ်းမှာသူ့အတူနေတာတနန်းနဲ့ပစ်တာနဲ့သူတို့ကိုယ်တိုင်တော့ဗီဒီယိုတွေတရားရိုက်ထားသေးတယ်။အမဲပျော်ရွှင်စွာနဲ့သူတို့အောင်ပွဲတွေခံနေကြတာ။အဲ့တော့လူဖွဲ့စည်းမှာတရားစီရင်ရေးဥပဒေရေးတွေပျောက်ဆုံးနေတဲ့အချိန်မှာပြည်သူတွေအားလုံးကဘယ်လိုစဉ်းစားတော့မလဲ။ခင်ဗျားတို့အားလုံးလည်းစဉ်းစားလိုက်မယ်။ပြည်သူတွေအားလုံးက vigilante justice လို့ခေါ်တဲ့ကိုထူကိုထတရားစီရင်ရေးကိုထူကိုထဟဲ့အတူမှ NASA ကလည်းငါတို့အားမကိုတော့ဘူး။ဒီမီဒီယာဆိုတာလေဒါကိုလှည့်တာမကြည့်တာမဟုတ်ဘူးအဲ့တော့လူဖွဲ့စည်းမှာကဆန္ဒကိုတူကိုရတရားစီရင်ဆိုတော့စူးစမ်းတဲ့ခါကျတော့အဲ့တော့ပြည်သူကြားထဲမှာလည်းအဲ့လိုမခံချင်းတုံ့ပြန်မှုတွေပြည်သူတွေကအထုမှခုမှသူတို့ပြောတဲ့ပြည်သူခုခံစစ်ဆိုတာသူတို့ကဘယ်လိုခေါ်မလဲဆိုတော့သူတို့ပြောတာအတူရောင်အတူရောင်ပြည်သူခုခံစစ်တကယ်ပြည်သူခုခံစစ်ကအခုမှစတာအဲ့တော့ပြည်သူကြားထဲမှာလည်းရရလက်နက်နဲ့ရတဲ့အရင်းမြစ်လေးတွေနဲ့ပြန်ပြီးခုခံတော့မှာပေါ့ဒီစိတ်ထင်တိုင်းရိုင်းဆိုင်နေတယ်ဒီတော်လန်ရေးသမားတော်လန်ရေးဆိုတဲ့ခေါင်းစဉ်ຫນွေဦးတော်လန်ရေးခေါင်းစဉ်ဟဟလာအဲ့ဒီ NUG ထောက်ပံ့တာຫນွေဦးတော်လန်ရေးခေါင်းစဉ်အောက်မှာတောင်းညမ်းနေတဲ့တောင်းညမ်းသူတွေအကုန်လုံးကိုပြန်ပြီးတုံ့ပြန်ဖို့ဟာကိုထူကိုထလုံးမရတော့မယ်ဆိုတဲ့ပြည်သူတရားထဲမှာရှိတဲ့ခါကျတော့ဒါမျိုးတွေဖြစ်နိုင်တယ်ဆိုတော့ကျွန်တော်ကဒါမျိုးလဲစဉ်းစားကြည့်ရင်ဒါမျိုးမြင်နိုင်တယ်ဆိုတော့ကျွန်တော်အလုံးသိရတယ်မနော်ဟုတ်နော်ဒီလိုမျိုးဒါမျိုးလေးစဉ်းစားကြည့်ပါဘာပေါင်းဆောင်မှာစဉ်းစားပါအဲ့ပြီးတော့မှသာလေခင်ဗျားတို့အပြစ်တင်မှာအပြစ်တွေကြားမှာဟာငါတို့မှကိုတူကိုထမှာမလုပ်လို့ရှိရင်ငါတို့တော့ဒုက္ခရောက်တော့မယ်ဟုတ်လားကိုတူကိုထမှာဒီကိစ္စတွေမဆောင်ရလို့ရှိရင်ငါတို့တော့လဲဆင်းပေးရတော့မယ်ဆိုတော့အဲ့တော့ပြည်သူတွေဘက်ပြည်သူတွေဘက်ကိုလည်းပြည်သူတွေရဲ့ပြည်သူခုခံစစ်ဆိုတာအခုမှတကယ်ပေါ်လာတာလို့လည်းပြောလို့ရတယ်အဲ့တော့အခုလိုမျိုးဒူစောထီတို့လိုဘာမျိုးအဲ့မျိုးပေါ်လာတယ်ဆိုတာကျွန်တော်အားပေးသည်ရှိမအားပေးသည်ရှိတို့ရဲ့ဖြစ်တည်မှုကတော့ဒါခင်ဗျားတို့အလုံးနဲ့သိတယ်ပြီဘာကြောင့်လဲချင်းရဖြစ်ရလဲဆိုလို့ရှိရင်အခုမှသာလေမီဒီယာတွေကထားပြီးတော့တခါလဲစူပွတ်အုံပွတ်လာပြီးတော့တခါလဲမီဒီယာအော့ထရိုင်းလို့ခေါ်ရဲတခါလဲမီဒီယာတွေပွက်လို့ရိုက်မှုတွေပေါ်လာပြီဟာပူစောထီးတွေကဒီလိုဒီလိုဟာဒီလိုဒီလိုဆိုပြီးတော့သူတို့ဘက်ကလူမထီမချင်းတာသူတို့အားပေးနေတဲ့သူတွေသူတို့ထောက်ပံ့ပေးတဲ့သူတွေသူတို့ကာဗာပေးတဲ့သူတွေသူတို့တွေတရင်ထိန်ချန်ထားတဲ့သူတွေသူတို့အကြံတူအညံတူတွေအားလုံးမထီသီးတွေကဒီမီဒီယာတွေအတန်မထွက်ဘူးတန်လုံးဝမထွက်ဘူးအခုမှသာတခါလဲမီဒီယာပေါ်မှာဖြတ်မကြည့်လိုက်နဲ့ကြည့်လိုက်လို့ရှိရင်အာမီရှိူသွားပါတယ်အာပီဇိုတီတွေဒါပြသွေးတောက်တယ်အာဆုံနေတာပဲဘာကြောင့်ဒီချိန်မှာပုတ်လို့ရိုက်တယ်ဆိုတာဘာကြောင့်သူတို့ကထီတော့မှာပဲအဲ့တော့ဒီကပြောရပါလဲဆိုလို့ရှိရင်တရားစီရင်အမှန်တကယ်ပေါ်လာမှာပဲဒီလူတွေကမတရားတွေကအတန်ထွက်တော့တယ်ပြောမယ်ဆို vigilante justice မီကိုထူကိုထတရားစီရင်အဲ့တော့ပြည်သူတွေကြားမှာဒါမျိုးတွေဖြစ်နေတယ်ဆိုတာဒီဘက်ကကြည့်နေဒါမျိုးမြင်မှာလဲဆိုတော့အလုံးအားသိတင်တယ်เนาะအဲ့တော့ခုလိုမျိုးအခြေအနေမျိုးမှာပေါ့နော်ခုလိုမျိုးအခြေအနေအကျက်တဲကြာနေတဲ့ကျွန်တော်မြန်မာနိုင်ငံလူမှုဖွဲ့စည်းကြီးမှာကခင်ဗျားတို့သတင်းမကင်လိုက်နဲ့သတင်းမကြည့်လိုက်နဲ့ဘယ်ဘက်ကသတင်းဘယ်ဘက်ချမ်းကလွတ်နေသတင်းမနှာထောင်နှာထောင်ပရိုပဂန်ဒါလို့ခေါ်တဲ့ဝါဒဖြန့်မှုတွေပဲလို့ပဲကျွန်တော်ခန်းစားရတယ်သူတို့ဘက်ကသူတို့ဘက်ဝါဒဖြန့်မှာဒီဘက်ကဒီဘက်ကဝါဒဖြန့်မှာအဲ့တော့ပြည်သူအလုံးကိုကျွန်တော်ကမညံ့စေခြင်းဘူးပြည်သူတွေအလုံးကိုဗတ်ပေါင်းစုံရှုတော့ပေါင်းစုံကတွေးခေါ်ကြည့်ပါသူတို့ရဲ့အယူဆတစ်ခုကိုလည်းကျွန်တော်နှာထောင်လိုက်ပါနာဆာကအယူဆလည်းနားထောင်လိုက်ပါအားလုံးကိုချိန်ဆပြီးတော့မှကျွန်တော်တို့အားလုံးပြည်သူတွေအားလုံးကဗတ်ပေါင်းစုံရှူတောင်ပေါင်းစုံကကြည်ထားတဲ့ဒီ inform position လို့ခေါ်တဲ့
ီအတွေးခေါ်ပေါ်မှာအခြေခံပြီးတော့ကိုယ်ပိုင်ဆုံးဖြတ်ချက်တွေချပါကိုယ်ပိုင်တွေးခေါ်ကြပါဟုတ်ဘူးဆိုလို့ရှိရင်ငါတို့အားလုံးအလိန်ခံရသူတွေပဲဖြစ်လိမ့်မယ်နော်အဲ့တော့ကျွန်တော်စနပြောတာဒီပြူစောတိလို့ပါလို့ဒီတွေးတော့တို့ပါဆုံမော့ပြန်နော်ကျွန်တော်တို့ကြားပါတယ်နော်ကြားတယ်ဘာကြောင့်ကြားလဲဆိုလို့ရှိရင်ဒီမီဒီယာတွေကပြောတဲ့ခါကျတော့ကျွန်တော်ကြားတယ်အဲ့တော့ကျွန်တော်တို့ကလည်းပြန်ကြည့်တဲ့ခါကျတော့ဟိုရင်တော့ကတို့ကတော့တစ်ချိန်လုံးတို့လှုပ်တော့ကတော့တခါလဲခါလဲဝိုင်းပြီးတော့ပါဇက်ကိုပိတ်နေတာဘာသာမှဘာသာမှဘာသာမှမကြဘူးနော်ဘာသာဘာသာမှမကြဘူးအခုလိုမျိုးပြည်သူကတကယ်တကယ် vigilant justice လို့ခေါ်တဲ့ကိုထူကိုရတရားစီရင်လုံးမှရတော့မယ်ကိုကိုကိုကာကွယ်ရမှာပြည်သူကာကွယ်စစ်အမှန်တကယ်ပေါ်လာတဲ့ခါတော့မှပြည်သူကာကွယ်စစ်ပြည်သူကာကွယ်ရေးစစ် PDF အစစ်အမှန်ဆိုတာအခုမှပေါ်လာတာပြည်သူတွေကကိုကိုကိုကာကွယ်တော့မယ်ဘာကြောင့်လဲနတ်ဆက်ကယူသွားအခုလိုမရသူတို့ရဲ့ဒုက္ခတွေကိုဒါပြည်သူတွေအသိဖို့အတွက်လဲသူတို့ကကြိုးစားဖို့ဒီမီဒီယာတွေသွားအားကိုးတယ်မီဒီယာတွေကသူတို့ကိုသိတော့အသိမှတ်တော့မပြုဘူးအမေခံပုံရိပ်တွေဖြစ်နေတယ်အဲ့လိုချိန်မှာဒီလူတွေရဲ့ခံစားချက်ဒီလူတွေရဲ့ဒုက္ခတွေကိုတကယ်တမ်းပြည်သူတွေကြားထဲမှာအချင်းချင်းကြားထဲမှာပို့ပြီးတော့နားလည်လာအောင်ကျွန်တော်တို့ကပြောပေးနေတာသူတို့ကကျွန်တော်တို့ကိုလာပြီးအားကိုးကြတယ်အကိုကြီးတဲ့ကျွန်တော်ကျွန်မတို့ကမီဒီယာလည်းအားကိုးလို့မရဒီ SAC လည်းအားကိုးလို့မရအဲ့တော့ကျွန်တော်တို့အားလုံးကခုကျွန်တော်တို့ကိုဒီအင်တာနက်ပေါ်မှာနည်းနည်းလူသိများတဲ့သူတွေကဒီအကြောင်းအရာလေးတွေကိုပြည်သူတွေကြားထဲမှာဒီလိုလေးနားထောင်ကြည့်ပါအောင်ဆိုတော့ကျွန်တော်တို့ကပြောပြပေးနေတယ်သူတို့တွေရဲ့အဲ့တော့ကျွန်တော်မှာကျွန်တော်ရေးထားပါတယ် The Voice of the Voiceless ဆိုတာကျွန်တော်ကအတန်မထွက်နိုင်တဲ့သူတွေအတွက်အတန်ပါပဲမပြောနိုင်တဲ့သူတွေအတွက်ခင်ဗျားတို့အားလုံးဒီဖိခံအမေခံပုံရိပ်တွေရဲ့ပါဇက်ပေါက်ကကျွန်တော်ပဲဗျအဲ့တော့သူတို့ရဲ့ပါဇက်ပေါက်ကကျွန်တော်ပါပဲကျွန်တော်ပါဇက်ပေါက်ပိတ်လာပိတ်နေပိတ်ပေါ့ဗျာပါပိတ်တယ်ဆိုတာဥမာပြည့်ဒီ online ပေါ်မှာခင်ဗျားတို့ဒီ Facebook တွေဘာလို့ဆိုတာလဲအမြင်မတူရင်သူတို့ကိုယ်တိုင်ကဝိုင်းချင်တဲ့ပုံစံမျိုးရှိတဲ့ခါကြောက်လဲဒါကိုလည်းကျွန်တော်အရင်ဆိုင်ရမှာပဲဘာမှလည်းမတက်နိုင်ဘူးအမှန်တော့ကျွန်တော်ရဲ့မူဝါဒဖြစ်တဲ့ဒီ The Voice of the Voiceless အဲ့ဒါကိုတော့ကျွန်တော်ဆွဲကင်ထားလို့မယ်သူတို့ရဲ့အတန်တွေကိုပြည်သူတွေကြားအောင်ပြည်သူတွေချင်းချင်းနဲ့မှကြားရအောင်ကျွန်တော်ကတော့ဆက်လက်ပြီးတော့ပြောပေးနေဦးမှာပါပဲခင်ဗျာအဲ့တော့ကျွန်တော်ဒီနေ့ပြောသွားအကြောင်းအရာနှစ်ခုပါပထမမီးရှို့ရတဲ့အကြောင်းရင်းကဘတ်ပေါင်းစုံစဉ်းစားမယ်ဟဲ့ဆိုလို့ရှိရင်မီရှိုးတယ်ဆိုတာဘာကြောင့်ဖြစ်လာလဲဘလို့တွေအခြေခံထားလဲဆိုတော့ကျွန်တော်တို့ကာကနနဒီဘက်ကပြန်ကြည့်ခိုင်းတာလဲเนาะအဲ့တော့ဒီလိုအခြေအနေမျိုးမှာ propaganda တွေပါဟိုဘက်ဒီဘက်နှစ်ဖက်ချားတယ်မှာ propaganda ဖြစ်တဲ့အတွက်ကြောင့်မလို့ပြည်သူတွေအားလုံးမငြင်းဘူးအတွက်ကိုပြည်သူတွေဘက်ကနေကျွန်တော်ကပြည်သူအတန်တွေကိုနားထောင်ပြီးတော့ပြည်သူခံစားချက်တွေကိုပြန်ပြီးပြောပေးတာပါထို့သူနောက်တစ်ခုကဟိုသွေးတောက်တို့ဘာလို့ပေါ်လာတဲ့ခါကြတော့ဒီမီဒီယာတွေကတခါလဲပေါ်လို့ရိုက်ပြီးတော့တခါလဲသူတို့ကနိုင်ငံတကာနဲ့အခုမှတခါလဲဟိုပြောနေအမှန်တကယ်ပြည်သူကာကွယ်ရေးစစ်လို့သူတို့ပြောရတာပြည်သူကာကွယ်ရေးစစ်ဆိုပြည်သူတို့လိုက်ဒုက္ခပေးနေတာစစ်တပ်ကိုဒုက္ခပေးတာမဟုတ်ဘူးအဲ့တော့တကယ်ပြည်သူကာကွယ်ရေးပြည်သူကာကွယ်ရေးဆောင်ရွက်ချက်အစ်စ်မှန်ကအခုမှပေါ်တဲ့ခါကြတော့တခါလဲနိုင်ငံတကာမှာသူတို့တွေကမျက်စိပြူမျက်ပြူးစံပြားတွေဖြစ်နေသူတို့အလိမ်တွေပေါ်ကုန်တဲ့ပုံစံမျိုးတွေဖြစ်တယ်အဲ့တော့ကျွန်တော်တို့ဒါကိုပြောပြခြင်းဖြစ်ပါတယ်ကျွန်တော် like လေးကိုကျွန်တော်ကရက်ပါအောင်ခင်ဗျာအားလုံးချစ်ခင်လေးစားလေးရပါနော်